ရေစီပညာရေးတပိတ်စစ်ကြောင်းမှာပါဝင်တဲ့အတွက်တာယာရီအစင်းထောင်မှာဖမ်းဆီးခံထားရတဲ့ចောင်းသားတွေနဲ့ဝင်းရံပြည်သူ10ဦးကစမ်းမာရေးစိုးဝါနေတဲ့အတွက်ရန်ကုန်ပြည်သူစေယုံကြီးကိုတင်ပို့ကူတာထားရပါတယ်။ဒီသတင်းကိုတော့ Eleven Web TV ကသတင်းတောက်တိုးဝေဖြိုကသွားရောက်သတင်းရယူထားပါတယ်။လူသားပညာရေးဥပဒေသဘင်မောဆန္ဒပြရင်ဖန်စီတရားဆွဲဆိုခံရတဲ့ဘာကသာကျောင်းသားတွေနဲ့ဝင်းရံပြည်သူတွေကိုဒီဇင်ဘာလ၁ရက်နေ့ကတာယာဝတီမြို့နယ်တရားရုံးမှာ28ကြိမ်မြောက်ရုံးထုတ်စစ်ဆေးခဲ့ပါတယ်။ဒီအချိန်မှာဘာကသာကျောင်းသားကောင်းဆောင်တွေကတပိတ်ကို၎င်းတို့ဦးဆောင်တာဖြစ်တဲ့အတွက်ဘာကသာကျောင်းသားငယ်တွေနဲ့ဝင်းရံပြည်သူတွေကိုအမှုကနေခွဲထုတ်ပေးဖို့ဆန္ဒရှိနေကြပါတယ်။ဒါအပြင်ဒီနေ့ရုံးချိန်မှာကျမ်းမာရေးမကောင်းတဲ့ဘာကသာကျောင်းသား9ယောက်ကိုလည်းတာယာဝတီဆေးရုံကိုတင်ပြထားပါတယ်။ဒီဇင်ဘာ၁ရက်နေ့နံနက်ပိုင်းမှာဖမ်းဆီးကံကျောင်းသားတွေကိုကျန်းမာရေးစစ်ဆေးပြီးတဲ့နောက်မှာကျောင်းသားတွေနဲ့ဝန်ရံပြည်သူ၈ဦးကိုအခုလိုရန်ကုန်ပြည်သူစေယုံကြီးကိုပို့ဆောင်လိုက်ရတာပါ။စေယုံတင်ဖို့ထားသူတွေအနက်ကျောင်းသားကောင်းဆောင်မဟန်နီဦးကတော့အရေပြားယောဂခံစားနေရပြီးကိုမင်းမင်းစော်မှာအဆုတ်ယောဂခံစားနေရတာဖြစ်ပါတယ်။ဒါအပြင်ကိုပူပူမျိုးကတော့ကြီးပေါင်းယောဂနဲ့ကိုမျိုးထက်ပိုင်ကတော့အစာအိမ်ယောဂကိုခံစားနေရတာဖြစ်ပါတယ်။နောက်ထပ်စေယုံတင်ဖို့ရသူတွေဖြစ်တဲ့ကိုခင်မောင်ဝင်းကတော့နားနဲ့အာယုံကြောယောဂ၊ကိုဝေယံထွန်းကအယိုးအကြော၊ကိုတေစာထွန်းကအာယုံကြောနဲ့ကိုကျော်စွာလင်းကတော့ကြောက်ကက်ယောဂဝေဒနာတွေကိုခံစားနေကြရတာဖြစ်ပါတယ်။အဲ့ဒီကျောင်းသားတွေနဲ့ဝေယံသူတွေဟာယောဂဝေဒနာအခြေအနေဆိုးဝါးနေပြီးတာယာဝရီခရိုင်စေယုံမှာဆေးဝါးကုသဖို့မလုံလောက်တဲ့အတွက်ရန်ကုန်ပြည်သူစေယုံကြီးကိုတင်ပို့ကုသရတာဖြစ်ပါတယ်။ခုလိုစေကူတမ်းမှုတွားရောက်ခံယူတဲ့အခြေအနေနဲ့ပတ်သက်ပြီးဘာကတာကျောင်းသားကိုမင်းမင်းစော်ကအခုလိုပြောထားပါဗျ။လောလောဆယ်တော့ကျွန်တော်တို့ဒီပါတာဝရီဆေးရုံကဆေးရုံအုပ်ကြီးကကျွန်တော်တို့ဒီရန်ကုန်မှာစေကူတဖို့ဆေးရုံကိုတွဲပါတယ်ဗျ။လွှဲထားတဲ့အပေါ်မှာခုနကျွန်တော်တို့ဒီဘက်ကလိုအပ်တဲ့ဥစ္စာထောက်ထားနေရတဲ့အချိန်မှာကျွန်တော်တို့ဒီတရားရုံးမှာတရားသူကြီးကိုပြန်ပြီးတော့သွားပြီးတော့ပြန်ပြတယ်။ပြန်ပြတဲ့အချိန်မှာဘာဖြစ်လဲဆိုတော့ဟိုအကျဉ်းတော်ကိုကျွန်တော်တို့ရဲ့ဒီချုပ်ရမှန်နေအကုန်လုံးရောက်သွားပြီလို့ပြောတယ်။အဲ့အတွက်လောဆယ်စံ့ကြမှုတွေဖြစ်နေတယ်ဗျ။ဒီနည်းကတော့ဒီဘက်ဒီဆေးဟုတ်မှာကျွန်တော်တို့ဆေးကူတာမှုခံယူဖို့လိုအပ်တယ်။နောက်ဒီရှေ့ရောက်ဒီကျမရဲ့အခြေအနေမကောက်ဘူး။ဆေးကူတာမှုဒီဆေးဟုတ်နဲ့မလုံလောက်တဲ့ရန်ကုန်ဆေးဟုတ်ကိုလွှဲခဲ့တာဖြစ်တယ်။အခုလက်ရှိချိန်မှာတော့ဒါကျွန်တော်တို့ဆေးကူတာကွင်းကိုကြိုတင်ပြီးတင်ထားခဲ့တာလည်းကြာခဲ့ပြီဖြစ်တယ်။အခုဒီအပတ်မှာလည်းဒါဆေးဟုတ်ကခွင့်ပြုလာတော့မှအခုလက်ရှိအချိန်ကြီးတော့လောဆယ်တော့စံ့ကြနေလို့မရှိတယ်။ဒီအခုလောဆယ်တော့ကျင်းတော်ကဂျမန်ယူလာပြီးတော့တချက်ပြန်ပြီးတော့သူတို့ရဲနဲ့စကားပြောနေကြတယ်ဗျသူတို့ဘက်ကတကယ်လို့အဲဂျမန်ပြန်ရပြီဆိုရင်တော့သူတို့တခါလေးရန်ကုန်ပို့ပေးမယ်ဆိုတော့ပြောတာတော့ရှိတယ်ဗျအဲကျွန်တော်ဖြစ်နေတဲ့ယောဂတီဗီပါဗျတီဗီလို့ယူဆရဲနောက်ပြီးတော့အဆုံမှာဒီကဆီအောင်ဆစ်ချက်ရဆိုလို့ရှိရင်အဆုံမှာအပေါက်တွေဖြစ်ပြီးတော့အဲလိုနည်းနည်းအခဲအဖက်တွေမြင်ရတယ်လို့ပြောတယ်အဲဥစ္စာနဲ့ပတ်သက်ပြီးတော့ဟိုတေချာတဲ့ဆစ်ဆစ်မှုတစ်ခုမှမလုပ်ရသေးဘူးရန်ကုန်ရောက်မှအဲတချို့ဟာတွေတော့တေချာပြန်ပြီးတော့ပြန်ဆစ်ဆေးရမှာဗျလက်ရှိမှာတာယာရီအကျဉ်းတော်အတွင်းဖန်စီတရားစွဲခံထားရသူတွေထဲကအစာငတ်ခံဆန္ဒပြနေတဲ့ចောင်းသားတွေ၊တပိတ်ဖြိုခွင်းချိန်မှာအကြမ်းဖက်ခံခဲ့ရတဲ့ចောင်းသားတွေနဲ့ဝင်းရံပြည်သူတွေရဲ့ចမ်းမာရေးအခြေအနေဟာချို့တက်မှုတွေရှိနေတာဖြစ်ပါတယ်။အခုလိုမျိုးចမ်းမာရေးချို့တက်နေသူတွေကိုတာဝန်ရှိသူတွေအနေနဲ့စက်စက်မက်မက်ဆောင်ရွက်ပေးမှုမရှိဘူးလို့ចောင်းသားတွေကပြောပါတယ်။